မင်္ဂလာပါရှင်။ရွှေကုံကနေတင်ဆက်ပေးမယ့်သတင်းကြောင်းကတော့အပြည်ပြည်ဆိုင်ရာမြန်မာလေကြောင်း MAI ကပြည်ပခရီးစဉ်42ခုထိပြည့်စွဲသွားရန်စီစဉ်နေတဲ့ဆိုတဲ့သတင်းဖြစ်ပါတယ်။အပြည်ပြည်ဆိုင်ရာမြန်မာလေကြောင်း MAI ကမဟာဗျူဟာမြောက်ခရီးစဉ်တိုးချဲ့မှုအစီအစဉ်တွင်ပြည်တွင်းပြည်ပခရီးစဉ်42ခုထိပြည့်စွဲသွားရန်စီစဉ်ထားတယ်လို့သိရပါတယ်။လက်ရှိတွင် MAI ဟာပြည်ပနိုင်ငံများရှိမြို့ပေါင်း36မြို့သို့တိုက်ရိုက်ခရီးစဉ်များဖြင့်ပြည့်စွဲပေးနေတဲ့ပြင်ယခုနှစ်ကုန်ပိုင်းမှာကာတာနိုင်ငံဒိုဟာမြို့နယ်ဘင်္ဂလားဒေ့ရှ်နိုင်ငံဒါကာမြို့အပါအဝင်ပြည်တွင်းပြည်ပခရီးစဉ်42ခုထိပြည့်စွဲသွားရန်စီစဉ်ထားခြင်းဖြစ်တယ်လို့ဆိုပါတယ်။အပြည်ပြည်ဆိုင်ရာမြန်မာလေကြောင်းလိုင်းဟာဩဂတ်စ်လ15ရက်တွင်ကြာရောက်မဲ့32နှစ်ပြည့်အချိန်မှဖြင့်ပြည်တွင်းပြည်ပခရီးစဉ်များတွင်32ရာခိုင်နှုန်းထိလျှော့ဈေးဖြင့်လက်မှတ်များကိုဩဂတ်စ်လတစ်လလုံးရောင်းချပေးသွားမယ်လို့လည်းသိရပါတယ်ရှင်။